ยังมีด้าซีโอเกย์ยังอยู่ที่จุดนี้มีพี่เด็กเล็กก็มีด้วยมาไต้หวันพี่เนี่ยพี่เนี่ยบีมีอะไรมีบ้างก็เกย์ยังเนจ้าสาวแต่พี่เจ้าที่พ่อคนนี้ก็สกับสิ่งที่กูสกูไปบุตรข้าวตัวเราก็ตุยอะไรลูกที่ถ้าเกิดมีด้าที่กูกำมีมาหน้ากูเจ้าบ้านเลยโมเลตันนายเราก็ทัดตัวเราตุรีเดมาก็สิ่งที่อยู่มาลงอยู่ยุทธาตุรีเลยป่าวเนี่ยลูกตุกับเจ้าบ้านเลยเอ้ยที่มาลูซูจ้าเลยเราไม่ตีอุดีมีอะไรอยู่กี่ก้าสิ่งที่กูเก็บก็เราเชื่อเราทัดตัวเราตุยเช้าก็เกิดอะไรผู้ต้องเรียกเราไปเลยพี่รอดีแล้วเอาชีตาแล้วเงินตาเราไปเราไปเลยเราที่จะมาดีเอาเขมรกินไปเนี่ยด้วยงาเด็ดกันแล้วนะกันพอเลยเช่นเช่นงานที่นายตบดูนิมูรีสิเกไปไหมคุณทักข่าวตัวเลยไปเจอทั่วไปเนี่ยก็รอสักคำสิบก็ได้แค่ไม่รู้ยุ่งซะจังตัวก็สับเปลี่ยวไปเลยยาวเรียนมาสิเลยเล็กก็มีที่เอเรียด้วยมาอาณาพิเศษลูกชายมุสิเดียมาบ่าวเนี่ยดูดีพี่ตัวก็ไกลทั่วไปพี่เดียทั่วไปเนี่ยโคลงนี่เลยสูบีสักคำสิบก็ยุ่งซะนี่ละบ้าทีเดียวจะดิฉันมาล่าสั่งเลี้ยนี่มาเอี้ยนี่ยาเราเนี่ยลีกก็ด้วยวิญญาณชอบเก็บไว้เอี้ยวรีได้ยามยามอยู่เนี่ยลูกดอกกุศลเลยท้าวดาวเวลี่ยงบ่าวเวลูชูกูพันสิเก็บอะไรเอรีน้าดิฉันมาล่าสั่งงานเนี่ยมันน่าสัตว์นายวิญญาณเราก็ทราบอีสักคำสิทธิ์เนี่ยเกี่ยงอุตภาวเนี่ยจ้าไต้หวันเรียนเนี่ยเรื่องเอรีนี่ยามาในท้ายตุลีสิกันเนี่ยตีอะไรไอ้พวกก็จโนรุนานเองใช่ไหมจ๊ะแล้วเนี่ยจีอะไรจโนรุดีกว่าจ้ะจโนรุบินยินท่านเองใช่ไหมที่เขามีเอาว่าบอกมันน่าเต้นไอ้พวกเราก็ทราบดีจ้ะเว้ยคนนั้นก็เจ็บน้องไปเจอแล้วแล้วเนี่ยจีก็ตายละเล็กก็มีแต่มาชินในตุรีเด็กก็มีอาบยาฮะน้าก็เกี่ยงอุสกันมาตัวยาโคโรนียาบีลงจมูกสิ่งชาเลยนี่ถ้ามาชิมในเจ้ายามาหน้องอาศัยตัวมีมีกันเลยมอเตอร์เซนนายเรามาคุมยูคุขังกับสับเปลี่ยวไปเลยโอเคจโนรุน่าแล้วเนี่ยจีจ้ะเนี่ยเขามีเอาจโนรุกูจโนรุကျွန်တော်တို့ကျွန်တော်ပုံနေတယ်ကျွန်တော်ကူအောင်နေတယ်ကိုတော်တယ်မှာတော့လူကျွန်တော်တို့ကျွန်တော်တို့ဒီရွှေပြောင်းလာတဲ့လူတွေကူလုံးလာတဲ့လူတွေတွင်ရမြင်ရတော့300လောက်တော့ရှိတယ်ဒီဇင်ဘာလ14ရက်နေ့ကလေးကောင်မှာဖန်စီခံရသူအရေးအတွက်ဟာ30ကျော်40နီးပါးရှိနေကြောင်းသူကဆိုပါတယ်စစ်ကောင်စီတပ်တွေဟာ KNU နယ်မြေလေးကောင်မျိုးတစ်ကိုဝင်ရောက်လာတာကိုလက်ခံနိုင်စရာမရှိဘူးလို့ KNU နိုင်ငံခြားရေးတာဝန်ခံပထိုဆိုတော်နီကမှတ်ချက်ပေးပါတယ်အကြေအညိုကြေညိုလားစီယုံရအောင်ဆိုတာရပ်တိကျကတော့ရှင်းရှင်းလင်းရှင်းထားပြီးတော့ဟိုဆရာနာသိင်းကြီးတဲ့ကအဲ့ဒီမတိုင်ကျွန်တော်တို့ညီငယ်ချင်းစုကျွန်တော်တို့အကောင်းဆုံးတတ်နိုင်ဆုံးဟိုစူးစမ်းလုပ်ခဲ့တယ်ဘုရားညာလည်းပဲဆရာနာသိင်းကနေပြီးတော့ပြောင်းပြန်ချိုးကွေဖြစ်သွားတဲ့အခါကျကျွန်တော်ရပ်တိကျရှင်းရှင်းလင်းလင်းဆရာနာသိင်းသူစဉ်းကျင်တဲ့လူတွေနဲ့သူရပ်တိမယ်လှောက်ဆောင်မယ်နောက်ပြီးတော့တုတ်ကရောက်တဲ့လူကိုလူသားချင်းဆန္ဒမှုထောက်ထားတဲ့အနေထားနေပြီးတော့ကျွန်တော်အရှိတော့နေရပြီးကျွန်တော်တို့ဟိုကူညီသေးမယ်ဆိုတာကကျွန်တော်တို့ထောက်ပြန်ကြင်ပါပြီးဒါထောက်ပြန်ကြင်ထားတဲ့အတိုင်းပဲကျွန်တော်တို့လှောက်ဆောင်ခဲ့တယ်ဂျပန်နိုင်ငံ Naver Foundation ရဲ့အကူအညီနဲ့တည်ဆောက်ခဲ့တဲ့လေကေကော်မျိုးတစ်ကို2015ခုနှစ်ဖေဖော်ဝါရီလတရနေ့မှာစတင်တည်ဆောက်ခဲ့ပြီးဒေသလုံးကျွေးနဲ့အုပ်ချုပ်ရေးကို KNU ကတာဝန်ယူထားတာပါလေကေကော်မျိုးတစ်ဟာခုခံကာကွယ်နိုင်တဲ့လုံခြုံရေးအရတည်ဆောက်ထားတာမဟုတ်တာကြောင့်စိတ်ချရတဲ့ဒေသမဟုတ်ကြောင်းကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL တပ်မဟာငါကပြောရေးဆိုခွင့်ရှိသူပတိုမမန်ကဆိုပါတယ်အမားနဲ့မကြီးရတဲ့အဆောက်ဝင်လာတဲ့ကစပ်ပြရမှာတဲ့ကိုရပြရမှာကျွန်တော်ဒီကိကတော့စပ်ဖြစ်တာတော့ဒါတော့ဒီလိုမျိုးဒီကျူးကျော်စောကမတရားဖန်စီကောဆောင်ဆောင်မလုပ်လာရင်တော့ဒါတော့ဒီပြန်တုတ်ပြန်မှာပဲလို့ပဲကျွန်တော်ပြောမှာဖြစ်တယ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပြစ်ခတ်တိုက်ခိုက်မှုရစဲသဘောတူစာချုပ် NCA ထိုးထားတဲ့ကရင်ယူနေမြေတွေမှာစစ်ကောင်စီတပ်ရဲ့နေမြေစိုးမှုကိုကြော်လွန်ဝင်ရောက်လာမှုတွေကြောင့်တမဟာ9ခုစုံးမှာတိုက်ပွဲတွေဖြစ်နေပြီးအထူးသဖြင့်ဖားပွန်ခရိုင်တမဟာ9နေမီဟာတိုက်ပွဲဖြစ်မှုအပြင်းထန်ဆုံးဖြစ်ပါတယ်။အဲဒီတိုက်ပွဲတွေမှာစစ်ကောင်စီတပ်ကသူတို့ရဲ့လက်အောက်ခံဖြစ်တဲ့နေမီဒေသနဲ့ဘာသာစကားကျွညင်တဲ့ BGA တွေကိုအသုံးပြုနေရပါတယ်။ဩဂတ်စ်လအတွင်းကလည်း KNU တမဟာ6နေမီမှာစစ်တပ်က BGM နဲ့အတူစီရေးလှုပ်ရှားလာတာကြောင့် KNL နဲ့တိုက်ပွဲတွေဖြစ်ခဲ့ပါတယ်။ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DGB KNU KNL PC ငင်းငင်းကောင်စီကင်းပြည်နယ်နေကြောင်ဆောင်တပ် BGF တို့ဟာပြီးခဲ့တဲ့အနှစ်20ကျော်အတွင်း KNU ကနေခွဲထွက်သွားတဲ့အဖွဲ့တွေလည်းဖြစ်ပါတယ်။ကျွန်တော်တို့ကမူဝါဒပေါ်မှာလုံးလုံးတဲ့အဖွဲ့ကြီးတစ်ခုဖြစ်တဲ့နေ့အဲဒီမူဝါဒနဲ့ဆက်ညင်တဲ့ဟာတွေကိုကျွန်တော်တို့လွန်ဆန်မရပါဘူး။အခုကိုညောသားချင်းမဲ့ဒီဘလဘစီမူဝါဒနဲ့ဆက်ညင်လာတဲ့အခါမှာဒါကတော့ဒီမျိုးတစ်ပုံနဲ့ကျွန်တော်တို့လောက်အောင်မဲ့အနေထားပါရှိပါတယ်။သို့သော်ညာလည်းပဲကိုညောသားချင်းချင်းဆိုပြီးတော့မျက်စိနဲ့ကြည့်ရမယ်ဆိုရင်တော့ဘလိုနည်းဘလိုဟန်နဲ့လုပ်ပါမယ်ဆိုတာလည်းကျွန်တော်တို့မှဟိုစဉ်းစားထားပြီးသားပါ။နော်ဒီကလာကျွန်တော်တို့တော်လိုင်းကလာဖြစ်တဲ့အဲဒီကျွန်တော်တို့တော်လိုင်းဟိုဆန်ဆန်နေတက်သွားတက်ဖို့လိုလိုတယ်လို့ကျွန်တော်ပဲတာပဲအလေးနဲ့ပြောစီချင်ပါပြောချင်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ဒီကလာဟာဟိုအញ្ញဲတတိချမဲ့ကလာဖြစ်တယ်တော်လိုင်းနမတိုင်းရတာဟိုတတိဟိုကနော်ဘယ်ဘယ်ဘယ်ပေါ်ပါတယ်လားလည်းအဲ့ဒါပဲသာသာပဲညမှာဆိုအကုန်လုံးတတိရှိဖို့လေလို့ပြောပါတယ်လို့ကျွန်တော်တာပဲမှတ်ချင်ပါတော့